တင်ချီကြောမတင်ဘာကြောမှမတင်တဲ့လူမျိုးတွေကိုမရွေးပါနဲ့လို့နော်တိတော့ပုံမှာလေကျွန်တော်တို့နေမှန်းတော့ရချင်းစင်တယ်စင်မဝေါ်ဗျာနော်ကျွန်တော်တို့နေမှန်းတော့ဟိုမွေးတော့တူတူမွေးလာတာအမွာဘူးလေးတွေမွေးလာတော့ကျူချင်းစင်တာဟောဗျာအဲ့ဒါလေးပြောချင်းလို့ပါဟိုလူကတစ်ပိုင်းဟိုဟာလူကတစ်ပိုင်းပေါ့ကျန်တာတစ်ပိုင်းပေါ့အကျန်သားတွေတော့ကွဲသွားတာပေါ့နော်ဒီနေ့ဗာပြောချင်လဲဆိုတာလိုင်းဘောကပေါ့နော်ညီမလေးတို့မမတို့အိမ်အောင်ပြုမယ်ဆိုလို့ချင်းလို့ရုပ်လက်လာလေးတွေကိုရွေးပြီးမကြိုက်ပါနဲ့လို့အလားကြရင်ဘွားပြတ်တတ်ပါတယ်လို့နော်လှပြီးတော့ဘာမှလှုပ်ရှားလို့မရလက်ကြောမတင်ချီကြောမတင်ဘာကြောမှမတင်တဲ့လူမျိုးတွေကိုမရွေးပါနဲ့လို့နော်မမဆိုကြည့်လိုက်နော်ဒီမှာရှုပ်ဆိုးပန်းဆိုးဂျုံစုံပလုံစုံသုံးစားလို့မရတဲ့ပလုံဘူးခွက်ကမှရောင်းစားလို့ရသေးတဲ့ရုပ်ကိုပိုင်ဆိုင်ထားတယ်နည်းတော့များဝိုက်တာနေငါ့ကိုတင်ထားတာယောက်ျားကိုလှလုံးအားကြည့်လို့တင်ထားတာအေးပြောလမ်းဘေးမှာကောက်လို့ရတာပလုံတို့ခွတ်တို့တန်တို့ကမှရောင်းစားလို့ရှိရင်အချိန်စီးရင်ဈေးရပါတယ်လို့ဒီဟာကြီးတင်ထားတာယောက်ျားတင်ထားနည်းနည်းများနေပြီမများဘူးလေအလှတရားတွေတင်ထားတာတော်ပါပြီတို့အရန်ပရိန်ပေါ့နော်မမထမင်းချက်မယ်ဆိုရင်စံဆိုရေးစေးပြီးသားယောက်ျားရေးဆိုတာနဲ့ရေးပါပြီးသားချစ်တာအဲ့ဒီကွက်ပဲရအဲ့တော့ဒီကျန်တာတော့ဘာမှမရပါဘူး